မရှိတဲ့မိတ်ဆွေတွေထဲမှာစိတ်ချမ်းသာခြင်းတဲ့လူတွေဘယ်သူတွေရှိလဲ။အဲ့တော့စိတ်ချမ်းသာခြင်းတဲ့လူတွေဘယ်သူတွေရှိလဲဆိုတော့မိကွန်လူတရာကိုသွားမယ်ရင်လူတရာလုံးဝသူတို့ပြောလိမ့်မယ်စိတ်ချမ်းသာခြင်းပါလေလို့ပြောလိမ့်မယ်။ဒီမှာရှိတဲ့မိတ်ဆွေတွေလည်းအဲ့ဒီအတိုင်းပဲစိတ်ချမ်းသာခြင်းလိမ့်မယ်လို့ကျွန်တော်တို့လည်းယုံကြည်တယ်။တိုနီရောဘင်စ်ကပြောတယ်ဘာပြောလဲဆိုတော့စိတ်ချမ်းသာမှုမပါတဲ့အောင်မြင်မှုကရှုံးနေမှုပဲတဲ့။အလုံးစုံရှုံးနေမှုပဲ။အခါကျရင်လူတွေကပတ်စံတွေအများကြီးချကြတယ်။ပြီးလည်းပြောမပြောဘူး။အဲ့ဒါဘဝကိုစိတ်မချမ်းသာမနဲ့စိတ်ဆင်းရဲမှုပေါင်းများစွာနဲ့ဖျက်ဆီးနေကြတယ်။အချို့ပတ်စံရှိတဲ့လူတွေလည်းမပြောကြဘူး။အကျိုးငွေကြေးအတိုင်းတာတခုတော့အစဉ်ပြေနေတဲ့လူတွေလည်းမပြောကြဘူး။ဒါမျိုးတွေဖြစ်တယ်။ဒါအဲ့ခါကျတော့ကျွန်တော်ဘလို့အချိန်နေမျိုးမှမဆိုကိုယ့်ရဲ့စိတ်ချမ်းသာမှုကိုထင်ထင်ထားနိုင်အောင်ကျွန်တော်ဘာတွေလုပ်ကြမလဲ။နံပါတ်1ကတော့ဘာလဲဆိုတော့ကျေးဇူးတင်ဖို့လို့။အဲ့တော့ကျေးဇူးတင်တာနဲ့ပတ်သက်ပြီးတော့ကျွန်တော်အချက်လက်လေးတွေဆက်ပြီးတော့မျှဝေမယ်လို့ရှင်။နံပါတ်1ကအလားလူတော်များများမရှိသေးတာတွေအတွက်ကိုစိုးရိမ်ပူပန်နေကြတယ်။တို့အနေနဲ့အလားဒီအရေးကြီးတာကဘာလဲ။နံပါတ်2မှာကျွန်တော်ဆက်ပြောမယ်ဘာလဲဆိုတော့အဲ့ဒါဒီလူတော်များများမရှိသေးတာတွေအတွက်ကိုစိုးရိမ်ပူပန်နေကြတယ်။ကျွန်တော်တို့ဖြစ်ရမှာရှိနေပြီးသားအရာတွေအတွက်ကိုကျေးဇူးတင်တတ်လာအောင်လေ့ကျင့်မှုလို့အဲ့တော့မရှိသေးတာတွေဆိုတော့ကိုလိုချင်တဲ့အရာတွေကိုမဝယ်သေးနိုင်တဲ့အရာတွေမရသေးတဲ့အောင်မြင်မှုတွေအဲ့ဒီအတွက်ကိုအဲ့ဒီရှိမှလည်းတုတ်တက်တာနော်အဲ့ဒီကိုကလုံးဝဂရုမစိုက်ဘူးဆိုတော့လေအဲ့လိုလူတွေကအမလန်တွေးအေးပြီးတော့မတုတ်တက်တော့ပြန်ဒါပေမဲ့ဘုံနာတော့လိုမျိုးမရှိသေးတာတွေကိုစဉ်းစားတာတိတ်များတော့ဘာဖြစ်လာလဲဆိုတော့သိုးရင်ပူပန်မှုတွေများလာတယ်စိတ်ပိစီးမှုတွေများလာတယ်မပြောတော့ဘူးတော့အဲ့ခါမှာရှိနေပြီးသားအရာတွေအတွက်ကိုကျေးဇူးတင်တတ်လာအောင်လေ့ကျင့်မှုလို့ရှိနေပြီးသားအရာတွေဆိုမိသားစုအမွေကိုချစ်ခင်တဲ့လူတွေကိုတငယ်ချင်းတွေကိုမှလက်ရှိပိုင်ဆိုင်ထားပြီးသားအချို့ကိုသဘောကျတဲ့ပစ္စည်းလေးတွေဒါမျိုးတွေပေါ့နော်ဒါမှမဟုတ်ကိုလက်ရှိရထားပြီးသားအောင်မြင်မှုတွေအဲ့တော့ဟလာကိုလက်ရှိလေ့လာထားပြီးသားပညာရက်တွေဒါမျိုးလေးတွေနဲ့ပတ်သက်ပြီးတော့ကိုကကျေးဇူးတင်တတ်တယ်ဆိုချင်အခုနားထောင်နေရင်တည်းတော့မှဟလာစိတ်ထဲမှာငြင်းငြမ်းတယ်လို့မျိုးအေးချမ်းတယ်လို့မျိုးလေးရလာတယ်ဒီအခါမှာတို့ဘာတွေကိုစဉ်းစားသင့်လဲကိုလက်ရှိရခဲ့ဘူးတဲ့အောင်မြင်မှုတွေပါတယ်လေအဲ့ဒါလေးတွေချရင်ကိုရဲ့ငဟုတ်ငငယ်လေးကနေပြီးတော့အခုချိန်လေးရခဲ့ဘူးတဲ့အောင်မြင်မှုတွေအဲ့ဒါလေးတွေကိုဟလာအခါလေးတော့ချာချာရေးတယ်လို့ချင်းဩငါဒါတွေလုံနိုင်ပါလားဆိုတော့ကိုကိုယုံကြည်မှုရှိလာမယ်ဟလာစိတ်ငြင်းချမ်းမှုလည်းရှိလာမယ်အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့ကြိုးစားလို့စိတ်တွေလည်းရအောင်အဲ့ဒီအတိုင်းပဲကိုအောင်မြင်မြင်နဲ့ကြော်ဖြတ်ခဲ့မှုတွေအခက်ခဲတွေပါတယ်ရှိတယ်အဲ့တော့အခက်ခဲကလည်းပြောင်းပြန်လာရင်တော့အောင်မြင်မှုကိုအခက်ခဲတစ်ခုကိုဟလာပါလေဒီအဲ့ထဲမှာပဲမနစ်မြုပ်သွားပဲနဲ့ကြော်ဖြတ်လာနိုင်တယ်ဆိုတော့ကိုအောင်မြင်တယ်ဆိုတဲ့သဘောပဲအဲ့တော့ဒါလေးတွေကိုပြန်ပြီးတော့သုံးသပ်ကြည့်လို့ရှိရင်ဩငါဒီလိုမျိုးအခက်ခဲကြီးတွေတော့မှငါကြော်ဖြတ်လာတာအဲ့ခါမှာလာလက်တလောကြုံနေရတဲ့ဟာတွေလည်းငါရင်ဆိုင်နေမှာပဲဒီလိုမျိုးစိတ်မျိုးလေးဝင်လာတော့နေလို့ကောင်းမှာဒါမျိုးကျွန်တော်တို့သိဖို့လိုတယ်ပြီးရင်လည်းငါနောက်တစ်ချက်ကတော့ဟလာကိုယ့်ကိုကူညီပေးခဲ့ဘူးတဲ့လူတွေရှိတယ်အဲ့တော့ကျွန်တော်ဆိုရင်ကျွန်တော်ကိုကူညီပေးခဲ့ဘူးတဲ့လူတွေအများကြီးရှိပါတယ်အဲ့တော့ဟလာပါလေဒီကိုယ့်ရဲ့အမေအဖေပဲဖြစ်ဖြစ်ဒါမှမဟုတ်ငငယ်တုန်းကဆရာဆရာမတွေပဲဖြစ်ဖြစ်တငယ်ချင်းတွေဖြစ်ဖြစ်ဒါမှမဟုတ် business partner တွေပဲဖြစ်ဖြစ်ဟလာဒီလိုမျိုးပုံကိုယ်တွေတည်းကနေပြီးတော့ကိုယ့်ကိုကူညီပေးခဲ့ဘူးဒါမှမဟုတ်ကိုယ့်ရဲ့ဝန်ထမ်းတွေကိုယ့်ရဲ့တပည့်တွေဘသူတွေပဲဖြစ်ဖြစ်ပေါ့နော်ကိုကိုကူညီပေးခဲ့တဲ့လူတွေကိုသူတို့နာမည်လေးတွေချရင်ပြီးလို့ရှိရင်သူတို့ကိုကိုဘာတွေကူညီပေးခဲ့လဲသူတို့ကြောင့်ကိုယ့်ဘဝမှာဘာတွေပြောင်းလဲသွားသလဲဒါမျိုးလေးတွေကိုပြန်ပြီးတော့ချရေးလို့ရှိရင်သူကဘလိုလိုနေနေကိုကျေးဇူးတင်တဲ့စိတ်မျိုးလေးတွေကြည့်လာမယ်ကျွန်တော်ပြောရမယ်လူတစ်ယောက်ကပြိုင်ထဲမှာပဲဟလာဒီစိုးရိမ်ပူပန်တဲ့စိတ်နဲ့ကျေးဇူးတင်တဲ့စိတ်နဲ့နောက်ပြိုင်နှစ်ခုပေါ်ဖို့ကမလွယ်နဲ့ဆိုတဲ့အခါမှာကိုကကျေးဇူးတင်တဲ့စိတ်လေးကောင်းမွန်တဲ့စိတ်လေးကိုမွေးမြူလိုက်တဲ့ဆိုချင်ခုနကတော့မကောင်းတဲ့ emotion တွေမကောင်းတဲ့ခံစားမှုတွေကဟလာဒီအလိုလိုနေနေရော့ပါသွားလိမ့်မယ်အဲ့တို့ကြောင့်ကိုကိုကူညီပေးခဲ့ဘူးတဲ့လူလေးတွေကြောင့်စဉ်းစားမယ်ပြီးရင်တော့ဘသူတွေကိုကိုကဘယ်နေရာတွေမှာကူညီပေးခဲ့ဘူးလဲအဲ့တော့တခြားလူတွေကိုကူညီပေးခဲ့ဘူးလားဥပမာကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေသားသမီးတွေဝန်ထမ်းတွေနောက်မလို့ချင်းလည်းဟလာကိုနဲ့ဆက်ဆက်ပတ်သက်တဲ့လူတွေတခါလေကျရင်လုံးဝမသိတဲ့သွေးမတော်သားမဆက်လူတယောက်ကိုကဘယ်တော့ကူညီပေးခဲ့လိုက်ဘူးလဲအဲ့တော့အဲ့ခါမှာသူတို့တွေဘလိုမျိုးအကျိုးကျေးဇူးတွေရပါလဲအဲ့ဒါလေးတွေကိုပြန်ပြီးတော့ချရေးရင်လည်းခံစားမှုကောင်းလာမယ်ပြီးရင်တော့နံပါတ်9ကိုယ့်ကိုချစ်တဲ့လူတွေဘယ်သူတွေရှိလဲကိုကချစ်တဲ့သူတွေရောဘယ်သူတွေရှိကိုကိုချစ်တဲ့လူတွေဘယ်သူတွေလဲကိုကချစ်တဲ့လူတွေရောဘယ်သူတွေလဲသူတို့တွေကြောင့်ကိုကအတိတ်ပဲရှိနေအောင်အဲ့တော့တို့အကြောင်းလေးတွေချရေးတယ်လို့ရှိရင်လည်းအဲ့ဒါဆိုရင်လည်းကိုကဟလာဒီမကောင်းတဲ့ခံစားမှုတွေကနေညော့လာမယ်စိတ်ချမ်းသာလာမယ်ပျော်လာမယ်ပြီးရင်တော့နောက်တစ်ချက်ကဘာလဲဆိုတော့ကို့မှာလက်ရှိရှိနေပြီးသားလက်ရှိပိုင်ဆိုင်ထားတဲ့အရာတွေကလက်လွတ်ဆုံးရှုံးမခံကျင်တဲ့အရာတွေပဲရတယ်လေအဲ့ဒါလေးကိုသိအောင်လုပ်ပါပြီးရင်တော့အဲ့ဒါလေးကိုလက်ရှိပိုင်ဆိုင်ထားပြီးသားဖြစ်တဲ့တို့ကြောင့်ပိုင်ဆိုင်ထားစေဖြစ်တဲ့တို့ကြောင့်ကျေးဇူးတင်တဲ့အောင်လေ့ကျင့်ပါဒါဆိုလို့ရှိရင်တော့ဘာဖြစ်လာမလို့ရှိရင်ဟလာခုနကတော့အချက်တွေအကုန်လုံးကိုသိချာပြန်ပြီးသုံးသက်တယ်အဲ့လာပြီးလို့ချင်းအဲ့လားလေးတွေပြန်ပြီးတော့ဖတ်တယ်အခါလို့ဆိုလဲချပြီးတော့ရေးတယ်ဒါမျိုးလုပ်တယ်ဆိုလို့ချင်းသူကကို့မှာမရှိတာတွေကိုအာယုံဆိုင်မှစားရှိတာတွေကိုပြန်ပြီးတော့သတိထားမိလာမယ်အဲ့ဒီခါမှာဘဝကိုပြန်ပြီးတော့နေတက်လာမယ်ပြန်ပြီးတော့ကျေးဇူးတင်တက်လာမယ်အဲ့ဒီတော့မိတ်ဆွေအားလုံးပဲရွေချက်ရှိတာကောင်းတယ်ရည်မှန်းချက်ရှိတာကောင်းတယ်မခံကျင်စိတ်ရှိတာကောင်းတယ်ဒါပေမဲ့အဲ့ဒီစိတ်ကတိတ်များတဲ့ခါကျတော့တော့ကများတော့အဲ့တော့ဘလို့မှအဆင်ပြေတယ်အဲ့တော့အဲ့ဒါကြောင့်လူတယောက်နဲ့ပတ်သက်ပြီးတော့သူ့မှာမကောင်းတဲ့ဟာတွေပဲစဉ်းစားမယ်စားသူကိုယ့်ကိုကူညီပေးခဲ့တာလေးတွေသူ့ကိုကျေးဇူးတင်တာလေးတွေအဲ့ဒါလေးတွေကိုချရေးပါကျေးဇူးတင်တက်လာအောင်လေ့ကျင့်ပါအဖြစ်ပြက်တစ်ခုနဲ့ပတ်သက်ပြီးတော့ကျေးဇူးတင်တက်အောင်လုပ်ပါအဲ့တော့ဒီမှာရှိတဲ့မိတ်ဆွေတွေအားလုံးပဲကိုယ့်ရဲ့ဘဝကိုသာတခြားလူတွေအတွက်ဆရာတက်ကြွစရာကောင်းတဲ့အခြေအနေတစ်ခုကိုပြောမယ်ဆိုရင်ကိုယ်ဘယ်ချက်တွေကိုအဓိကထားပြီးတော့အသားပေးပြီးတော့ပြောမယ်ကိုကိုကိုအဲ့လိုမျိုးပြောတက်လာအောင်ပြန်ပြီးတော့လေ့ကျင့်ပါဒါဆိုလို့ရှိရင်ဘဝနဲ့ပတ်သက်ပြီးတော့ပို့ပြီးတော့အကောင်းမြင်လာမယ်
အကောင်းမြင်တဲ့လူစီကိုနောက်ထပ်ကောင်းတာတွေရောက်လာဖို့အတွက် chance ကပိုကြီးများတယ်။ဒါအဲ့လိုကြောင့်အားလုံးပဲကိုကိုကိုစိတ်ချမ်းသာအောင်လက်ကျင့်ပါစိတ်ချမ်းသာအောင်နေပါကိုစိတ်ချမ်းသာတာကိုအတွက်ကြီးပဲမဟုတ်ဘူးပတ်ဝန်းကျင်ရဲ့လူတွေအားလုံးအတွက်ကိုပေးနိုင်တဲ့အကောင်းဆုံးလက်ဆောင်ဖြစ်ပါတယ်။အားလုံးပဲကျေးဇူးများကြီးတင်တယ်။ဒီအကြောင်းအရာလေးကိုဟလာအခါလျော်စွာဟလာဒီစိုးရိမ်ပူပန်တက်တဲ့အခါလျော်စွာစိတ်ဆင်းရဲတဲ့စိတ်ညစ်တဲ့တငယ်ချင်းတွေမိသားစုဝင်တွေလောဘကံမဲ့တွေဝန်ထမ်းတွေတို့တွေကိုလည်းမျှဝေပေးပါအားလုံးပဲကျေးဇူးများကြီးတင်ပါတယ်။တို့မနေ့ကမနေ့ဂျီတူအစီအစဉ်မှာလည်းပြန်ပြီးတော့တွေ့ပါ